မင်္ဂလာပါဆယ်မိနစ်စာကျမ်းစာအစီအစဉ်မှာကြိုးဆိုပါတဲ့ဒီကနေ့တမာကျမ်းစာအနှစ်ဖွင့်နည်းဆိုတဲ့ဒီစာအုပ်လေးရဲ့ကောင်းစင်ခွဲ3ဖြစ်တဲ့တမာကျမ်းစာအပေါ်ယေရှုနဲ့တမန်တော်များရဲ့အမြင်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ရွေးချယ်ထားတဲ့အလွတ်ကျမ်းချက်ကရောမဿဲခန်ကြီး၄အငယ်၄ဖြစ်ပါတယ်ယေရှုကလည်းလူဒီမုံအားဖြင့်သာအတက်ကိုမွေးရမည်မဟုတ်ဖယားသခင်မိန့်တော်မူသည်မှာအားဖြင့်အတက်ကိုမွေးရမည်ကျမ်းစာလာသည်ဟု ပြန်ပြောတော်မူဤလို့နှုတ်ကပတော်လာပါれခရစ်တော်က사단ကိုပြန်ပြီးတုံပြန်တဲ့ညမှာနှုတ်ကပတော်နဲ့တုံပြန်လိုက်တဲ့အကြောင်းအရာပဲဖြစ်ပါတယ်သခင်ယေရှုသာသနာ့စတင်တဲ့အချိန်မှာဒီကနေ့ကျွန်တော်တို့တည်နေတဲ့တမာကျမ်းစာလို့ခေါ်တဲ့66ဆောင်ရှိတဲ့စာအုပ်ကမရှိသေးဘူးအဲ့ဒီတော့ကဓမ္မသစ်စာအုပ်မရှိသေးပါဘူးဒီတော့သခင်ယေရှုနဲ့တမန်တော်တွေရဲ့ကျမ်းစာဆိုတဲ့ဟာကဓမ္မဟောင်းကျမ်းစာဖြစ်ခဲ့တဲ့အကြောင်းကျွန်တော်တို့ပြောလို့ရပါတယ်ဒီတော့ဒီတမာကျမ်းစာရဲ့အပိုင်းကို ကျမ်းများဆိုပြီးတော့တီးခဲရပါတယ်သခင်ယေရှုနဲ့သမန်တော်တွေကကျမ်းတွေကိုဘယ်လိုအသုံးပြုခဲ့တဲ့အကြောင်းကျွန်တော်ဒီနေ့လေ့လာသွားမှာဖြစ်ပါတယ်ဒီလိုလေ့လာမှတ်သားရင်ဒီကနေ့သမားကျမ်းစာကိုကျွန်တော်တို့ဘယ်လိုအသုံးပြုသင့်ပြီးနားလဲတင့်တဲ့အကြောင်းကိုကျွန်တော် အာဂဂနာနာနာလင်အိမ်မှာဖြစ်ပါတယ်ဒီအကြောင်းအရာမှာကျွန်တော်အချက်၃ချက်ပါပါတယ်ပထမတစ်ခုကတော့ယေရှုကတမန်ကြမ်းစာကိုဘယ်လိုအုံပြုခဲ့သလဲဆိုတဲ့အကြောင်းအရာအဲ့ဒီထဲမှာခေါင်းစဉ်ခွဲနှစ်ခုရှိတယ်အခွင့်အာနာကဲ့သို့သောတမန်ကြမ်းစာဖြစ်တော်လကောင်းဘဝကိုလမ်းညွန်ပေးသောတမန်ကြမ်းစာဖြစ်တော်လကောင်းသခင်ယေရှုအုံပြုတဲ့အကြောင်းဒုတိယတစ်ခုအနေနဲ့တမန်ကြမ်းစာရဲ့ ဘေအပိုင်းတွေကိုတခင်ရရှင့်လက်ခံထားခဲ့တယ်လဲဆိုတဲ့အကြောင်းကိုလေးလာမှာအဲ့ဒီဖဲမှာအကြောင်းညာချက်နှစ်ချက်ရှိပါတယ်။တမာကျန်းစာတအုပ်လုံး၌ပါသောဂျန်းဆောင်များတမာကျန်းစာဟာအမှန်တကယ်တမိုင်းကျောင်းဖြစ်ခြင်းနဲ့ပတ်သက်တဲ့အကြောင်းညာတွေဖြစ်ပြီးတော့တတိယကတော့တမန်တော်တွေကတမာကျန်းစာကိုဘယ်လိုအသုံးပြုခဲ့တယ်လဲဆိုတဲ့အကြောင်းညာဖြစ်တယ်။အဲ့ဒါကတော့ဖျားတခင်နှုတ်တော်ထွက်ခဲ့သူဆိုတဲ့ကောင်းစဉ်ခွဲဖြစ်ပါတယ်။ပထမအဆုံးတစ်ခုအနေနဲ့ အခွင့်အာဏာကဲလို့တော့တမန်ကျမ်းစာဆိုတဲ့အကြောင်းဖြစ်ပါတယ်။မသက်ခန်းကြီးလေးအငယ်လေးအငယ်ခွန်အငယ်တဆယ်လူကခန်းကြီးလေးအငယ်လေးအငယ်ရှစ်အငယ်ဆဲ့နှစ်တွေမှာခရစ်တော်က판ခာတလဲလဲပြောတဲ့ဇာတ်ကားကတော့ဂျမ်းစာလာကြီးကားလို့ပဲပြောပါတယ်။ ဒီတော့သခင်ယေရှုဟာသူ့ရဲ့သာသနာကိုမစတင်ခင်သာဒာမနရဲ့အထူးသောစုံစမ်းခြင်းကိုသူခံခဲ့ရပါတယ်။ယေရှုဟာစုံစမ်းခြင်းတစ်ခုစီတိုင်းကိုတမာကျန်းစာကိုကိုးကားပြီးတော့သူတုံ့ပြန်ခဲ့တယ်ဆိုတာတွေ့ရတယ်။ပထမဆုံးတစ်ခုအနေနဲ့ရှားအာတီတာအဖြစ်စုံစမ်းခြင်းကိုခံရတဲ့အခါသခင်ယေရှုကပြောလဲဆိုတော့လူဒီမုံအဖြစ်သာအတက်ကိုမွေးရဒီမဟုတ်။ ဖျားသခင်မြင့်တော်မူသည်။များအာဖြင့်အတက်မွေးရသည့်ကိုတိစေတော်မူ၏ဆိုတဲ့တရားဟောကြံခန်းကြီး၈အငယ်၃ကိုကိုးကားပြပြောခဲ့တာဖြစ်ပါတယ်။ဒုတိယတစ်ခုအနေနဲ့ဘဝမြင့်ပြီးတော့ရောင်းတဲ့ချင်းအာဖြင့်စုံစမ်းခြင်းကိုပြုတဲ့အခါမှာသခင်ယေရှုကသင်ရဲ့ဖျားသခင်ထာဝရဘုရားကိုအစုံအဆမ်းမပြုရဆိုပြီးတော့တုံပြောင်းလိုက်တာကတရားဟောကြံခန်းကြီး၆အငယ်၆ကိုပြန်ပြီးကိုးကားတာဖြစ်ပါတယ်။နောက်တစ်ခုကတော့အာနာတကူနဲ့သူ့ကိုစုံစမ်းခြင်းပြုလုပ်တဲ့အခါမှာတင်းဤဖျားသခင်ထာဝရဘုရားကိုကြောက်ရွံ့၍ อีอမှုတော်ကိုဆောင်ရွက်ရမြည်ဆိုပြီးတော့ဘုရားဟောကြံခိုင်း၁၀အငွေ20ကိုကပ်ပြီးတော့သူပြန်ပြီးတုံးပြန်ခေတ္တတွေ့ရပါတယ်ဒီတော့တမန်စာဟာသခင်ယေရှုတို့အမြင့်ဆုံးသောအခွင့်အာဏာနဲ့ယုံကြည်ခြင်းရအခိုင်မာဆုံးသောအုံမြစ်ဖြစ်တဲ့အကြောင်းထင်ရှားစွာတွေ့ရတာဖြစ်ပါလေအခြားသောရှုတော့များမလေးလာခင်မှာဘုရားသခင်နှုတ်ကပတ်တော်ရဲ့တေချာတဲ့လမ်းညွှန်မှုတွေကိုကျွန်တော်တို့အရင်ဆုံးလက်ခံရမှာဖြစ်ပါတယ် အဲ့တော့ကိုယ်နေတဲ့ဘဝကိုလမ်းညွန်ပေးသောသမာကျမ်းစာဆိုတဲ့ခေါင်းစဉ်ဖြစ်တဲ့မှတဲခန်းကြီးငားငယ်စက်ခွန်မှာဘုလူရေးထားဆိုတော့ပြည့်နေသည့်ဂျမ်းအနာဂတိဂျမ်းများကိုဖျက်ပယ်ခြင်းကငာလာဒီဟုမထင်ကြနဲ့ဖျက်ပယ်ခြင်းကငာလာဒီမဟုတ်ပြည့်စုံစေခြင်းကငာလာတည်ပြီးဆိုပြီးတော့နှုတ်ကပတော်လာပါတယ်ဒီအသက်တာမှာကျမ်းစာကကျွန်တော်ရဲ့အူးဆောင်လမ်းပြနိုင်တော့လမ်းညွန်けどယေရှုကရှုမြင်တာဖြစ်ပါတယ်သူက သမထံသာထဲမှာငါပညာတီကငါပညာတီကဆိုပြီးအဖန်ခါတည်းလဲမသက်ခန်းကြီးငင20 28 30 39 44တွေမှာသူသုံးထားတာတွေ့ရတယ်။အဲ့လိုသုံးတဲ့အတွက်ကြောင့်သူဟာသူ့ရဲ့လမ်းညွှန်မှုဟာအတိတ်ပေးနေတယ်လို့တွေ့ရပေမဲ့လည်းတကယ်တော့သူအဲ့ဒါအတိတ်မဟုတ်ပါဘူး။မောရှိနဲ့ပရိုဖက်တွေရဲ့ရေးသားမှုတွေကိုသူရှင်းရှင်းလင်းလင်းပြုလုပ်ခြင်းသာဖြစ်ပြီးတော့မန်ကန်သောအနှစ်အစ်ပေကိုရှင်းပြလိုက်ခြင်းဖြစ်ပါတယ်။ ဘေပင်ညာကအရေးကြီးဆုံးဖြစ်တယ်လဲဆိုပြီးသူ့ကိုမတဲခိုင်း20ငွေ36ကနေ40မှာမေးလာတဲ့အခါမှာယေရှုကဘယ်လိုပြန်ဖြေလိုက်တယ်လဲဆိုတော့တရားဟောချမ်းခိုင်း6ငွေ9နဲ့ဝက်ပြူရချမ်းခိုင်း26ငွေ28ကိုကိုးကားပြီးတော့သူပြန်ပြီးတော့ဖြေကြားခဲ့တာတွေ့ရပါတယ်အဲ့ဒါကတော့ဖရာသခင်ကိုစိတ်နှလုံးအတွင်းမဲ့အစွမ်းတသိရှိသည်မြန်ဆွမ်းရှိသည်မြန်နဲ့ချစ်ပါကိုနဲ့ဆက်ဆိုင်တော်သူကိုကိုနဲ့အမြချစ်ပါလို့ပြောခဲ့တာဖြစ်ပါလေ ဒီတော့ဓမ္မတိကျမ်းဟာဓမ္မဟောင်းကျမ်းကိုတက်တန်းទိုးလိုက်တာဖြစ်တယ်ပြီးတော့ရှင်းပြလိုက်တာလည်းဖြစ်တယ်တဖက်မှာလည်းပြေဆုံးစေတာဖြစ်တယ်၎င်းဟာသခင်ယေရှုရဲ့အတက်တာအသေးခံချင်းရှင်းပြန်ထမြောက်ချင်းနဲ့ဘုရားသခင်ရဲ့အလင်းရှိတဲ့အတိုင်းဓမ္မဟောင်းကျမ်းကိုအ ਨੇ ဖွှင့်ပြလိုက်တာဖြစ်တယ်ဆိုတာကျွန်တော်တို့သိရပါပါတယ်ဓမ္မကျမ်းစာတအုပ်လုံး၌ပါသမျှသောကျမ်းစာများ လူကာ24အငယ်44မှာခရစ်တော်ကဂျမ်းစာအလုံးကိုခြုံပြီးပြောလိုက်တဲ့ဂျမ်းချက်ဖြစ်ပါတယ်။သဖန်မိတ်တော်မူဒီကမောရှေဤပညတိဂျမ်းစာ၌၎င်းပရိုဖက်တို့ဤဂျမ်းစာ၌၎င်းဆာလံဂျမ်းစာ၌၎င်းငါကူယီမှတ်၍ယေတာသမြသောအချက်တို့သည်ပြည့်စုံရမည်ငါသည်တင်တို့နှင့်အတူရှိစဉ်အခါ သင်တို့အာဟောပြောသောအကြောင်းအရာတို့ကအ í အကြောင်းအရာပည်သည်ဟုမိန့်တော်မူ í လို့ဖော်ပြထားပါတယ်။ဟေပြဲချမ်းစာဆိုတဲ့ဒီဓမ္မဟောင်းကျမ်းကဖွဲ့စည်းပုံရှိပါတယ်။အဲဒါသုံးခုအနေနဲ့ဖွဲ့စည်းထားပါတယ်။ပထမအုပ်စုတစ်ခုကိုပိနေတိကျမ်းလို့ခေါ်ပါတယ်။အဲဒီထဲမှာကဘာဦးကျမ်းထွဲ့မြောက်ရာကျမ်းဝက်ပြူရာကျမ်းတောလဲရာကျမ်းတရားဟောရာကျမ်းတွေပါပါတယ်။ပရောဖက်ကျမ်းလို့ခရစ်တော်ကညွှန်လိုက်တဲ့ကျမ်းကတော့ရှစ်ဆောင်ရှိပါတယ်။ โยชูมัสซาตยาตุจีมัสซาပြီးတော့ရှာမူလလောက်တူလို့ခေါ်တယ်ကျွန်တော်တို့အနေနဲ့တော့ဓမ္မရာဇဝင်ပထမဆောင်နဲ့ဒုတိယဆောင်ဖြစ်တယ်ဒုတိယတခါတော့ရှင်ဘရင်များလောက်ခေါ်ထားတယ်အဲ့ဒါတော့ဓမ္မရာဇဝင်တတိယဆောင်နဲ့စဒုတ်ထဆောင်ဖြစ်တယ်ဟေရှေယလို့ပြောတယ်ပြီးတော့เยเรมีย์ပြီးတော့เยဇကျေလပြီးတော့ Prophet เซนัสဆောင် Prophet เซนัสဆောင်ဆိုတာကတော့ Hosea Joel Amos Amoc Obedy Jonah မိခံနာဟုံဟဘကုတ်ဇဖနီဟဂိုင်းဇခရိယာမလခိဖြစ်ပါတယ်ဒီ72ဆောင်ကိုဂျူးတွေကပရောဖက်ဆက်နဆောင်ဆိုပြီးတအုပ်ထဲမှာထားထတာဖြစ်ပါတယ်နောက်ထပ်တခုတော့စာလံကျမ်းလို့ခေါ်တဲ့ the writtens တွေဖြစ်ပါတယ်အဲ့ဒါကတော့စာလံကျမ်းတုပ်တမ်းကျမ်းယောဘဝတ္ထုရှောလမုန်သခြင်းယုဒဝတ္ထုယေရမိမိဒန်းစကဒေသနာကျမ်းအတတတာဒံယေလအစ္စရာနယ်နဟေမိအဲ့ဒါသောင်ထဲဖြစ်တဲ့ယဇဝင်းကျုပ်ဆိုပြီးတင့်တဲ့နှစ်ကိုခွဲထားတာကိုတက်တခုထဲအနေနဲ့၃弄ထားတာဖြစ်ပါတယ် အဲဒီနှစက်လေးဆောင်စလုံးကိုဝိညာဉ်တော်မုတ်သွင်းခြင်းခံရတော့ဂျန်အဖြစ်သခင်ယေရှုရှင်မြင်ခဲ့တာဖြစ်ပါတယ်။ဘုရားသခင်ရဲ့ဆန္ဒကိုတွင်တင်ဖို့အတွက်၎င်းတို့ဟာအာနာတကိုရှိတဲ့အကြောင်းသူလုံ့ဝနားလေခဲ့ပါတယ်။ ဒီတော့ဒီစာဆောင်တွေကသူကိုယ်တိုင်အသုံးပြုပြီးအဲ့ဒီစာဆောင်တွေပဲတုံတင်ခဲ့တယ်လို့ပဲကျွန်တော်တို့ကိုလည်းအဲ့ဒီစာဆောင်တွေသုံးပြီးတော့တုံတင်စီလိုတဲ့အကြောင်းမဿဲ28ငယ်20ကိုကိုးကားပြီးတော့ကျွန်တော်သိနိုင်တာဖြစ်ပါတယ်။တမန်ကျမ်းစာသည်အမှန်တကယ်တမိုင်းအကြောင်းဖြစ်ချင်းဆိုတဲ့အကြောင်း이야။လုကာခန်းကြီး၄ငယ်28ကိုဖတ်မယ်ဆိုရင် Prophet Initial Letter တွင်လည်း ဤဒီလအမျိုးလိုက်နူနာဆွဲသောသူအများရှိကြ၏သို့တည်းလေနေမှန်အမိရှိသောရှုရီလူမတပါအဘေသူမြတ်တန့်ရှင်းခြင်းတို့မရောက်ဟု မိန်တော်မူဤခရစ်တော်ကတမိုင်းကိုပြန်ကိုးကားပြီးတော့တမဟောင်းကိုကိုးကားပြီးတော့ပြောလိုက်တဲ့ဇာတ်ဖြစ်ပါလေ။တမားချမ်းသာသည်ဘုရားသခင်ဤနှုတ်ကပတ်တော်တွင်တင်မှုများအားလုံးရဲ့အုံမြင့်နဲ့အတ္တတအပ်လမ်းညွတ်အပြင်တမိုင်းအကြောင်းဆိုင်ရာဇာအုပ်ဖြစ်ကြောင်းကိုသခင်เยရွှတ်ဒီမှာထည့်သွင်းစဉ်းစားထားတဲ့အကြောင်းပေါ်ပြနေတာဖြစ်ပါလေ။တမားချမ်းသာမှာရှိတဲ့ပုံကိုယ်ရေအမှန်တကယ်တည်ရှိနေတဲ့အရာတွေဖြစ်နေတဲ့အကြောင်းနေထိုင်သူတွေဖြစ်ပြီးတော့ ဒီအပြစ်ပြက်တွေဟာအမှန်တကယ်ဖြစ်ကြောင့်သူဒီအရာအားဖြင့်ညွန်ကြားခဲ့နေတာဖြစ်ပါတယ်အဲ့ဒီအแทမှာကျုပ်ကြည့ आ, ်မယ်ဆိုရင်အာဒံနဲ့ဧဝတို့အာဘီလအချောင်းနောဤအချောင်းတောရုံနဲ့ဂေါမရာအချောင်းလောသမိမအချောင်းဒါဝိအချောင်းရှောလမုန်အီလီယာအီလီရှေယောနာဇခရီနဲ့ เฮี้ยยาไอ้หลูတွေကိုခရစ်တော်ကနာမည်တတ်ပြီးတော့ခေါ်ခဲ့တယ်ဆိုတာဒီจันทร์เฉ็ดတွေมาကျွန်တော်တွေ့ရတာဖြစ်ပါတယ်သူတို့ရဲ့အဖြစ်ပြက်တွေကိုไล่နှာဖို့ဒါမှမဟုတ်ရှောင်ရှားဖို့ဥပမာဖြစ်ဖေးခဲ့တာမျိုးပြီးတော့ဖြစ်ပြက်တဲ့အရာတွေရဲ့တင်ဂီတတက္ခူဒါမှမဟုတ်အယူဝါဒဒါမှမဟုတ်ဒေါက်တာအရင်အမြင့်တက္ခူအဖြစ်ပေါ်ပြခဲ့တယ်ဆိုတာတွေ့ရပါတယ် ဖယားတစ်ခင်နှုတ်တော်ထွက်ခဲ့တော့ဆိုတဲ့အခေါင်စင်ဖြစ်ပါတယ်ယောမအခန်းကြီး၉ငွေစကွန်ထဲမှာဂျန်းစာ night တကယ်တော့ဂျန်းစာမလို့ပြောလို့လည်းရရတယ်။ဖာရောဘရင်ကိုဆိုဒီကငါတကိုးကိုတင်လိုက်ငါပြချင်းငါ၎င်းငါနမ်မကိုမြေကြီးတစ်ပြင်လုံးတွင်ကြော်စောစေခြင်းငါ၎င်းတင့်ကိုချီးမြောက်ခဲ့ပြီးဟုဆိုသည်လိုနိုကဘတ်ဒေါ်လာပါဒီမြေမှာဖာရောဘရင်စီကိုဖယားစကားကိုပြောခဲ့သောဂျန်းစာကိုနော်ရှင်ပေါ်လူက ပေါကုတ်အုပ်ကဲပေါဆောင်ခဲ့တာဖြစ်ပါတယ်ဂလာတိ3:1မှာလိုပဲတမန်ကျမ်းစာနဲ့ဘုရားသခင်ကိုတန်းတူအဖြစ်ပေါ်ပြနေတဲ့အမှန်ရှိတယ်ဆိုတာတွေ့ရပါတယ်တမန်ကျမ်းစာဟာဘုရားသခင်ရဲ့နှုတ်ကပတ်တော်ဖြစ်တယ်ဆိုတာကျွန်တော်တည်ဖို့လိုပါပါတယ်ဓမ္မသစ်ကျမ်းကိုရေးသားသူအရောက်စီတိုင်းကဓမ္မဟောင်းကျမ်းကို ဖျားသခင်တို့ကပတ်တော်အဖြစ်အသုံးပြုခဲ့တယ်ကိုးကားခဲ့တယ်ဆိုတာတွေ့ရပါတယ်ထိုကဲ့သို့သော prophet များရဲ့စကားများကိုသူတို့လက်ခံခဲ့ကြတယ်ဆိုတာတွေ့ရတယ်ဒါဝိလောသာနဲ့အားပြန်ခဲ့သို့သူရဲ့အဖြစ်ပြစ်တွေကိုအသုံးပြုပြီးတော့တုံတင်မှုတွေဖန်ခါတယ်လေပြုလုပ်ကြတယ်ဆိုတာယောမ၃၁ကိုညစ်ပေနစ်ခွရာကုန်နစ်၂၃နေမှာတွေ့ရတာဖြစ်ပါတယ် သူတို့ဟာတခင်ယေရှုရဲ့ဥပမာကိုလိုက်ရှောက်ခဲ့ပြီးတော့ယေရှုကတမာကျန်းစာကိုလက်ခံတယ်လို့ပဲသူတို့လည်းလက်ခံခဲ့တယ်ဆိုတော့တွေ့ရတယ်။ကျွန်တော်တို့လည်းတမာကျန်းစာတအုပ်လုံးကိုကျွန်တော်ရယုံကြည်ခြင်းနဲ့ယုံကြည်မှုအများရဲ့အုံမြင့်ခဲ့လို့လက်ခံရမှာဖြစ်ပါတယ်။နောက်ဆုံးတစ်ခုအနေနဲ့ Christ Object Lesson သင်ခန်းစာ၁၁စတိ၃မျက်နှာ126ထဲမှာဘယ်လိုရေးထားလဲဆိုတော့ဘုရားသခင်နှုတ်ကပတ်တော်တွင်ဓမ္မဟောင်းကျမ်းနဲ့ဓမ္မသစ်ကျမ်းမှကျမ်းများအလုံးပေါင်းဝန်းတီ ຈ້ານຕສອງມາပါແ vez ອະ છ າຕສອງກໍບໍ່ປຽຊົງໄປຄຣິດດໍກໍດັມະຕິດຈ້ານແກ້ດເດດັມະຮ້ານຈ້າງອໍມັນດະຍາມະອພູດັນຈ້າງຈີຍາແກ້ດດີພຣອເຟດມຍາພໍປັດທ້າແກ້ດດູລະກາວປິນຍັດດໍນາຍດະຍຶກພໍທ້າແກ້ດດູລະກາວຍິດປູຊໍເຊັ່ນອູໃນຕິງເກດອະນິພິນລະກາວໂບວີມຍາທັນດູເຖິງຊາດໍຄຣິດດໍຫາດັມະຮ້ານຈ້າງອຈານຜູ້ຈ່ວຍວະສໍພໍປັດໄປດູຜິດໄປໄດ້ຄ သူရဲ့အသေးခံခြင်းသူရဲ့ထားမြောက်ခြင်းဟာဓမ္မတိရဲ့ယရနာរីဖြစ်ပါတယ်။ခမီးတော်ရဲ့ဘုံတော်ဖြာထွက်တော်ကျွန်တော်ရဲ့ကဲတင်ရှင်ဟာဓမ္မဟောင်းနဲ့ဓမ္မတိတစ်ရက်လုံးဖြစ်နေပါတယ်လို့ပေါ်ပြထားပါတယ်။ တမန်က it ျမ်းစာဗမာတခင်ယေရှုကယုံကြည်ကိုးစားပြီး39ဆောင်စလုံးကိုအသုံးပြုတကယ်လို့တမန်တော်တွေလည်းအဲ့ဒီ39ဆောင်ကိုပဲအသုံးပြုလဲဆိုတာဒီကနေ့တွေ့ရချင်းဖြစ်ပါတယ်။အဲ့ဒီအတွက်ကြောင့်ကျွန်တော်ဓမ္မဟောင်းထဲက39ရယ်ဓမ္မသစ်ထဲ29ရယ်ပေါင်း66ဆောင်သီးဟူသောစာဆောင်တွေဟာတမန်ကျမ်းစာဖခင်တခင်ယေအတန်ရှင်းသောဝိညာဉ်တော်မုတ်တင်ထားသောဖျာဆာဖြစ်ကြောင်းပြောပြရင် ညီကုန်းထုတ်လို့ပါတယ်ဂျာနာသူရောက်စီတိုင်းဖျားသခင်ကောင်းကြီးပေးပါစေအာမင်